ဒီတချင်းလေးကတော့ဒါဟိုတိုင်းတစ်ပါးမှာရောင်းနေတဲ့ကျွန်တော်ရဲ့ညီကောင်မနမတွေဖြစ်ပါတယ်အဝေးကိုရောက်နေတယ်အိုးငါတကယ်ချင်းတွေရဲ့တူမီကပြန်ခဲ့ဖို့မင်းကိုလွှမ်းနေတယ်ဒီတောင်တိုင်းမြောင်နေခဲ့တဲ့နေရများစွာနဲ့ဝေးမှာမင်းတယောက်တည်းဘဝကချမ်းနေမယ်မတူညီတဲ့ဒီတိုင်းတစ်ပါးမြေမှာရှင်ဆိုင်ဖို့ခက်ခဲများစွာကကြိုးစားနေမလားဒီလိုနဲ့